မင်္ဂလာပါမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဟုတ်ချီပွားရီတွေအောင်မြင်ပါစေမိသားရေးအောင်မြင်အဲထရူးစက်ပါလားဟာကဲမင်းတို့ရှေ့မှာရောက်နေပြီအားလုံးတွေလေးထဲမြောက်ထားလိုက်ခိုင်းချုပ်ကြီးမင်္ဂလာပါဒီနေ့ကတော့ထုံးစံတိုင်းပဲထုံးစံတိုင်းပဲဆိုတော့ကွာရေချိုးပြီးကြတာဆိုတော့ထုံးစံတိုင်းပဲဒါတော့ရှင်ရင်ဆွဲရုပ်ကွာဂျုံကုန်းလင်းဖြစ်နေပါတယ်စကွင်းကဲပါမယ်စကွင်းကဲပြီးတော့စကွင်းကဲရင်နဲ့မဝေနေအာကာထုံးမင်္ဂလာပါစကွင်းကဲပြီးတော့ပြောချင်တာလေးတွေဟိုအဓိကတော့ကလေးရှိရဲ့လူတွေလဲပါအဲ့ဒါတော့အဓိကပါနော်ကိုယ်လည်းကလေးမေဆိုတော့ကျန်တာကတော့လူတွေရဲ့စိတ်နေစိတ်ထားနဲ့ခိအနောက်မှာ ghost ကျမတရက်ကျမကိုကြောက်မှာတရက်ကျမပူကြောက်မှာနောက်မှာ ghost love you ဆိုပေါ်ရတာပေါ့ကိုယ်ကပြောရှိနေတော့လက်ပေါ်ရတာပေါ့ကိုလောက်သွားစကားပြောနိုင်မှာမဟုတ်တရရှင်တရကိုယူခါသွားမှာအာတအားစကားပြောတယ်မိမဆိုပြောလေတရကိုပြန်စိတ်ညက်သွားမှာကဲခုကတော့မြို့ကထုံးစံတိုင်းပဲအာဒီရောနဲ့ဟိုဟာနဲ့ကိုလိမ့်နေကြမှာမှာဒီတခါတော့လမ်ကုန်းလေးကေတီကိုပြစ်ထားလို့မရဘူးကေတီကိုပြန်လိမ့်ပါမယ်နော်ကေတီကိုပြန်လိမ့်နေရင်လည်းတားနဲ့ပတ်သက်တာကြီး sharing လုပ်ချင်ပါတယ်တားနဲ့ပတ်သက်တာပါလဲဆိုတော့အဲတာကခုဆိုရင်၈နှစ်ကျော်၉နှစ်ထဲရောက်သွားပါပြီဆရာကြီးလောက်တာတော့မဟုတ်ဘူးပေါ့နော်ကိုတီတာကိုအုံနောက်ပစ္စည်းကွေးလေးနဲ့အဲကိုတီရကိုတက်တာလေးကို sharing လုပ်တာပါအမေတယောက်နေနဲ့ sharing လုပ်တာပါအဲ့ဟာကိုအကြိုက်ဆုံးပဲငါမိမလောက်မလှပါလားတော့ဒါပဲလောကကြီးမှာကိုချစ်ကိုချစ်လို့ယူထားရမိမလှဆုံးဖြစ်ရမှာအိုက်ဆိုထောက်ခံတယ်ငငယ်တော့ဆိုဘလို့ယောက်ျားမျိုးကိုသဘောကျလာသလားအဲ့လိုကိုကကိုကကိုတော့အနေမှာအဲ့လိုစော်နဲ့ဘဲနဲ့အဲ့လိုတွဲသွားပြီဆိုလို့ရှိရင်အဲ့လိုချမစော်ဘဲတွေကစိတ်ကြီးဝင်တဲ့ဘဲတွေရှိရယ်ကွာတယ်မလားသူတို့စော်ယူလက်ကြီးကင်မဒါပဲဆိုတအားသဘောကျတာကိုလည်းအဲ့လိုဘဲမျိုးပဲကြိုက်တယ်ကွာကိုဘဲရရင်လည်းအဲ့လိုပဲဖြစ်ချင်ခဲ့တာငငယ်တော့တယ်မလားကိုစော်ကိုမိမကလည်းလို့ကျွန်내အစော်ရဲအကုန်လုံးပါနှစ်ချီအဲ့အဲ့လိုမျိုးပေါ့ပါလဲတဲစကွဲပါလဲအဲ့အဲ့လိုမျိုးဟာ respect ပါဟယ်လိုဘလာတယ်လာခိုင်းထားတယ်လာခဲ့ပါလို့ဘာဖြစ်လို့ဆိုတော့သူလေရောင်းချင်ရောင်းလို့ရအောင်လို့ဒီကလည်းတက်တော့တက်တာဈေးလေးရရင်လည်းကောင်းတယ်ပေါ့နော်ဆိုတော့ဒါလေးကိုတူနာရင်လိမ့်လိုက်ပါမယ်အဲ့တော့ပြောချင်တာဘာလဲဆိုတော့ကိုကခလေးမွေးထားတာကွာတက်တာကចောင်းတက်တဲ့ဟာဖြစ်သွားပြီပြီးတော့ကိုရင်းငယ်ဘဝမှာအရန်အဲ့လိုပြောပြည့်စုံအောင်နေခဲ့တဲ့လူတွေရှိတယ်ပေါ့နော်ကိုရီဆို42နှစ်ဆိုရင်ဟိုသူငယ်တန်းတန်းဆိုတော့တော်တော်ကြာပြီကွယ်30နဲ့လုံးရဲ35နှစ်တို့ဘာလို့ပေါ့နော်အဲ့ဒီအချိန်မှာကျမတို့ရှင်သန်ခဲ့ရတာ ਨੇ အခုလေပြောလိုက်ကြွားလိုက်ပါဦးမဒါယောက်ျားထက်မျိုးတော့ကိုယ်တံဘူးမှလည်းခံနိုင်မှာမဟုတ်ဘူးရောဒီမှာဒါအခုလိမ့်တာပါနော်ဒီလန်ကောင်းတူနာလိမ့်ပါတယ်အဲ့တော့ကိုရီရှင်သန်ခဲ့ရတဲ့အဲ့လုံးရဲ35နှစ်ဟိုလုံးရဲ35နှစ်အရွယ်တုန်းကပေါ့လုံးရဲ35နှစ်မှာဆိုရင်ကိုကဟိုပါပေါ့6နှစ်ကျော်ပေါ့နော်ဆိုကြမှာအဲ့ဒီအချိန်တော့ကိုရီကြောင်းတက်ခဲ့တဲ့အချိန်တော့ပေါ့အဲ့ရနေတော့ရှောက်ကောင်းလိုက်တာသွေးသွားလူလူအောင်မယ်တဲ့ကောင်းလိုက်တာကိုမျိုးကလို့လူလို့မရဘူးနည်းနည်းဝိဖြစ်တဲ့တော့အဲ့အရွယ်တုန်းကကွာကိုရီရှင်တန်ခဲ့ရတဲ့ငယ်ဘဝကဟိုဘယ်လိုခေါ်မိဘလည်းရိုက်တယ်ကွာမိဘရိုက်တာလည်းထူထွေးထူးမပြောလို့တော့ပါဘူးဒါကိစ္စမရှိပါဘူးဟာတူနာကျမဈေးမရောင်းလေတူနာဘယ်လောက်လဲဆိုတော့မသိဘူးဟိုကဟယ်လိုရှင်သူဝင်ရောက်လိုက်မယ်မျိုးကတော့ share လုပ်တဲ့သဘောပဲအဲ့တော့ဟိုမိဘလည်းရိုက်တယ်ကွာကျောင်းမှလည်းရိုက်ခံရတယ်ကွာတိလာကိုကလည်းအရန်ဟိုဘယ်လိုခေါ်မအရန်လိမ့်ပါတယ်ခလေးလေးတော့မဟုတ်ဘူးဒါပေမဲ့အရန်ဟိုမစိုးဘောလိမ်မာနည်းနည်းလေးတလေးတော့လိမ်မာတယ်ပေါ့အဲ့တော့ဘာလို့ကြောင်းထားတဲ့အချိန်မှာမိဘတွေရဲ့အဲ့တုံးကငငယ်တော့စိုက်ကိုကြီးကဘာလဲသိလားကြောင်းအဲ့လိုရှင်ရင်တို့ကျူရှင်အဲ့လိုရှင်ရင်တော့ကိုရကျူရှင်တော့မတက်ခဲ့နိုင်ဘူးဆင်းရဲတော့လေအဲ့မှာမိဘရဲ့စိုက်ကိုကဘာလဲသိလားဆီယမနော်ဆီယမတောက်ဆုံးမှာပါတမီးတို့ဆုံးမှာပါပြောမရရင်ရိုက်ပါတဲ့ကဲစဉ်းစားကြည့်ဦးပြောမရရင်ရိုက်ပါဆိုတော့ကျမတို့လွန်ခဲ့တဲ့ကျမအရွယ်နဲ့တွေ့ရတယ်ကျမ35နှစ်ပေါ့ဟိုပြီးခဲ့တဲ့35နှစ်ကာလမှာအပစ်စီကွေးလေးတည်းကကွယ်ចောင်းအပ်တာပဲဖြစ်ဖြစ်ကျူရှင်အပ်တာပဲဖြစ်ဖြစ်ပေါ့နော်ဘာပဲအအညာပဲအအဆီယမခလေးကိုတောက်ကိုပြောမရရင်ဆုံးမှာပါရိုက်ပါအလိုက်လွင်နေရဝင်ခဲ့လိုက်လွင်နေတော့ငါထားခဲ့လို့ရပါ့မယ်နော်ညာအသေးလေးလားရက်ဆက်တစ်ထောင်နဲ့လားတောင်းတဲ့အစပီးရရှစ်လက်ဂျူဘာဘာဆင်းကြော်ရခဲ့။ညာတခုခုဆိုပြန်ပြောနော်။တခုခု
หมดทุกคู่จะเป็นทุกคู่รูดรูเปลี่ยนความเพศเดี๋ยวจะเปลี่ยนเนาะยากยากเลยโอ้โหว่าสุดยากเลยไปเลยยันเนี่ยดีใจความเพศเดี๋ยวยากยากกิจกรรมสิยากฮ่าฮ่าไปไปฮ่าไอ้ข้าจะพาเลยสุดหรอกว่าปีสี่เดียร์เขาเดี๋ยวไอ้มาอีสัตว์จุดอาโม่เนี่ยกูเลี้ยงตัวใหญ่แข็งแรงไงเนาะสุดเลยสิสนุนนี่สนุนกว่าบาดเจ็บท่าไงว่าแต่ปีนู้นสี่เดียร์โอ้เอลูมิโอเซียมาริโอโอเซียริโอเนี่ยเอลูมิบาริอะกว่าเย็นๆนี่แหละหาမျိုးเลยตะมาจม้าคลีโอส่งพาว่าโอ้ตรุว่ารอได้เกรอตรุอยู่เฉยๆกูမျိုးเทนน่ะบ่เนาะคลีโอเล็งมาซีชินเนี่ยမျိုးเป็ดน่ะเนเน่ช่องเล็งมาซีชินเนี่ยต่อซีชินเนี่ยบ่กูตาตะมี้โอ๋กวยตะมี้อ่ะทูทูทูจွန်ซีชินเนี่ยบ่เนาะไอ้ขาจ้ะแล้วซุดดิโอแอดပြီးတော့ซุดดิโอหัวဖြစ်တာပဲบ่เนาะအမှန်မော့ရိုက်ခံရဖို့ကြောင်းတာပြီးလို့ရှင်ရှိတည်မိဘတွေကဘာလဲတချို့ဆိုလဲဒေါ်လေးဦးလေးနေနေလဲထုတ်နေကောင်းပေါ့နော်ဘင်းရကလေးရဲ့ချီးကိုစားပါလားတို့တင်မလားအဲ့အင်ရကလေးကနှင်းထတော်တယ်တွေ့တယ်မလားနင်းအဆုံးတော့မကြဘူးတင်မလားဒီကလေးကိုနင်းဂူဂူရဲ့မင်္ဂလာပါတင်မလားသူ့ချီးကိုစားပါလားသူ့ဆိုအတန်းထဲမှာအဆင်တက်ဘလောက်လိမ့်မလဲအဲဇလန်းကအဲ့လိုလူတွေကလေတယောက်နဲ့တယောက်နဲ့ညင်ရရမတူကြဘူးတလားဟိုဗုဒ္ဓဘာသာလို့ဆိုရင်တော့အတိတ်မှာရှိတဲ့အတိတ်မှာလုပ်ခဲ့တဲ့ကုသိုလ်ကံကြောင့်ဝေဝင်စားတဲ့မိဘလည်းမတူတလို့ညင်လည်းမတူဘူး personal ဥပဒေရုပ်လည်းမတူဘူးဒါပေမဲ့ဘာအားတာလဲဆိုတော့ဒီဘက်လူပြန်ဖြစ်တဲ့အချိန်မှာလုံလဝရိယကောင်းတယ်ပြီးတဲ့အခါကျလို့ရှင်ဘလို့စိတ်ထားလေးကောင်းတယ်ဖျားကြီးလေးမြဲတယ်ဆိုတော့ तू က lifestyle က change သွားတာကွာသိလား lifestyle က level up ဖြစ်သွားတာပေါ့မိဘလက်ထက်မှာစည်ရဲမွဲတည်နေခဲ့ပေမဲ့လေကိုယ့်လက်ထက်မှာကိုယ်ကစိတ်ထားကောင်းကောင်းထားရစူးစားတယ်ဆိုလို့ရှင်တော့ level up ဖြစ်သွားတာပေါ့နော်တတောင်ကျိုးတယ်လေမလည်းမလားအဲ့ဒါပြောရလေလူစုကစဉ်းစားကြည့်လိုက်ကိုယ့်အရင်ဘယ်သူကကြိုက်မလဲကိုယ့်ကိုရိုက်တာမကြိုက်တာကိုကိုကရောသူများကဘာလို့ရိုက်မလဲနောက်တစ်ခါရိုက်လို့လိမ်မာသွားဆိုတော့လောကကြီးမှာရှိလို့လားအဲ့လိုရိုက်လို့လိမ်မာသွားတယ်ဆိုတော့ကလေးကိုလေမမြင်ဘူးသေးဘဝကြီးမှာတအားရိုင်းသွားတာတော့သူကအဲ့လိုမျိုးပေါ့ရင်ကျေးသွားရဲဆိုတော့မသူရင်ထဲမှာသူအဆိုင်ခဲဖြစ်သွားတာမိဘနဲ့ပတ်သက်လို့ရရှင်လဲသူ့ထဲမှာကွာသူကပိန်းရနေရကွာငငယ်တော့ဘလို့ရိုက်ခံရလဲရှိတယ်ဒါပေမဲ့ပြဿနာဘာလဲဆိုတော့အဲ့လိုမိဘအဲ့ကလေးတွေကပြန်ကြီးထွားလာတယ်ဆိုလို့ရှိရင်လဲဘာဖြစ်လဲသိလားဟိုကျန်တာတော့ဆရာဆရာမပိုင်းတော့မပြောလို့တော့ပါဘူးဒါပေမဲ့ပြောကျန်တာအဲ့လိုပြောမကောင်းလို့မပြောတာပေါ့နော်ဟိုအဲ့လိုမိဘတွေကလဲကြီးထွားလာတယ်အရှင်သန်ကြီးထွားလာတဲ့အခါကျရင်ဘာဖြစ်လဲဆိုတဲ့အခါကျတော့ဟွန်းအဲ့တော့အရန်စားနေရပဲငါတို့ခစ်တုံးကဘယ်လိုစားခဲ့ရတာငါတို့ခစ်တုံးကစနစ်နဲ့နေခဲ့ရတာငါတို့ခစ်တုံးကဘယ်လိုပုံစံငါတို့တုံးကဘယ်လိုလိမ်မာခဲ့တာငါတို့တုံးကဘယ်လိုနေနှုတ်ကြမှာဘယ်လိုဆိုတော့ဘယ်လိုပြောရမလဲအကျုံတို့နားမလဲတော့ဘူးကွာနည်းနည်းလေးစာဖတ်ကြပါဦးဒီဘက် ID ခစ်ကြီးရဲ့မှာ Facebook မှာပဲစာဖတ်မလား TikTok မှာပဲစာဖတ်မလားအရင်အင်္ဂလိပ်လိုတက်ရင် YouTube မှာပဲတက်ဖတ်အောင်မလားတချို့ဆို YouTube မှာမြန်မာလိုရေးရရှိရဲ့ချို့စာပေပညာရှင်နေအဲ့လိုမျိုးကလေးနဲ့ပတ်သက်တဲ့အဲ့လိုဟာတွေအကုန်လုံးရေးနေရလေးရှိတယ်သူ့ရွယ်နဲ့သူကွာအဲ့ဒီဟာတွေကိုဖတ်ပါအောင်ငါတို့ခစ်တုံးကဟိုဟာတုံးကငါတို့ခစ်တုံးကလာမပြောနဲ့ငါတို့ခစ်တုံးကဆန်စီဈေးနဲ့ဆန်စီဈေးနှုန်းနဲ့ဒီဘက်ခက်ကဆန်စီဈေးနှုန်းနဲ့လည်းမတူဘူးငါတို့ခစ်တဲ့ကရွှေဈေးနဲ့ဒီဘက်ခစ်ကလေးတွေရွှေဈေးနဲ့လည်းမတူဘူးအဲ့မတူတဲ့ဟာမှာငါတို့ခစ်တုံးကငါတို့ငငယ်တုံးကဒီလိုအရိုက်ခံရပါလားငါသာသမီးကြရင်ငါအရိုက်မခံဘူးဟိုငါကလေးကြလို့ရှင်ကြောင်းအဲ့လို့ရှင်အဲ့လို့မပြောဘူးအဲ့ပြည့်ရဲ့အခါကြလို့ရှင်တက်မှာငါကလေးကအဲ့လိုမျိုးဘာလို့ခေါ့မလဲအရန်ကွာတချို့ဆိုရှိတယ်အရင်ခက်ကပေါ့နော်တကယ်ဆရာမတွေရဲ့ဦးစားပေးခံကျင်တာတို့အခန်းထဲကဟိုဘယ်လိုခေါ့အပတ်စဉ်မေးခွန်းရကျင်တာတို့ဟိုဆယ်တန်းမဟုတ်ပဲနဲ့ပုံမှန်အတန်းနေဆိုလို့ရှင်အဲအတန်းမိုင်စီကမေးခွန်းရကျင်တာတို့ပေါ့အတန်းမိုင်စီမှာကျူရှင်ထားမတို့ဘာတို့လေနော်အဲ့လိုခက်တည်းရှိတယ်အဲ့ဒါလာပြောနေပြီးပြန်တုတ်မှာပဲအဲ့ဒါတော့ဘာလို့အဲ့လိုဟာတွေရှိပြီးတော့အဲ့လိုမျိုးရှင်သန်ရတယ်ကွာရှင်သန်တဲ့အချိန်မှာဒါလောကအိုက်ခရင်လေးလိုက်မယ်အတင်းလေးပြောရင်အိုက်ခရင်လေးလိုက်အော်ကိုသားသမီးကိုကိုကမှမကာကွယ်ဘသူကမှကာကွယ်မှာမဟုတ်ဘူးတိလာပြောချင်တာလေဟုတ်တယ်ပညာတက်ဖို့လိုတယ်ရင်ကျေးလိမ်မာဖို့လိုတယ်ဟဲ့ကိုရေဆိုလို့ရှိရင်လေစားတယ်အရန်တော်တယ်လေအုံနောက်ကမကောင်းတဲ့ခါသာတဘာသာကြရင်ဆယ်ချက်မှာကွာနှစ်ဘာသာကြလို့အချက်20ရိုက်ခံဘူးလေကဲဒီရုပ်ဒီလေးနဲ့ချက်စရာလေးပါငငယ်တော့ကသူတိရမလားပိတ်ပိတ်တက်တက်ပိုးဟက်ဖြူလေးကွယ်အချက်20ဆိုတာစနာကြီးချိန်လုံးကြီးကလည်းဒီလောက်ရှိတယ်ငိုရမှာလဲဆက်တယ်လူချားရမှာလဲအဲ့လိုအင်းတိတ်ခဏစနာကြီးအချက်20ဆိုတော့ဟာရှိုးရာတွေရှိုးရာတွေဆိုတာလေနဲတာမဟုတ်ဘူးချိန်လုံးနဲ့ရိုက်ခံအဲ့တော့စာတော်ဝါလာမိလိုက်ထူးပြီးတော့လည်းတော်မလာအောင်အောင်တော့အောင်သွားပါတော့ထူးပြီးတော့လည်းတော်မလာဘူးသိလားညံရည်ကတလောက်ပဲလေဘာလို့ဆိုချောင်းမှာကလေးတွေမှာဘယ်လိုလဲဆိုတော့အရင်ခက်ကောအခုခက်ကောမှာဘာရှိလဲဆိုတော့အရင်ခက်ကတော့ကိုယ်တွေတော့မိဘတွေအဲ့ဒါမသိဘူးတပတ်ခက်မှာကိုယ်ကိုယ်တိုင်မိဘဖြစ်လာတဲ့အချိန်မှာကိုကျင်းစာချောင်းသားကလေးတွေမှာလည်းသူက stress ရှိတယ်စိတ်ဖိစီးမှုရှိတယ်တဲ့လားစိတ်ဖိစီးမှုရှိတယ်
သူတို့ကအကြောင်းဆော့ဆော့တော့ပါလူတွေဆိုတာလည်းကွာဘဝမှာကိုစားချင်တာတွေလည်းစားချင်မှစားရတယ်ကိုနေချင်တဲ့အရာမှာလည်းနေချင်မှနေရတယ်ကိုလှုပ်ချင်တာတွေလည်းလှုပ်ချင်မှလှုပ်ရတယ်ဘဝမှာဖြစ်တဲ့နာတွေလှုပ်တဲ့နာတွေစားတဲ့နာတွေပေါ့ကိုဆိုအခုပြောရင်ကိုကတခါအလကုံစားချင်တာဒါပေမဲ့ကျမ်းမိုင်နေညို့အောင်မှတ်ပါဗျာစားတဲ့စားတိုက်တာတွေစားတယ်လှုပ်တဲ့လှုပ်ထိုက်တာတွေပဲလှုပ်ကြတယ်ပေါ့နော်ကိုယ့်ရဲ့ lifestyle ကို change လုပ်ကြတယ်အမေကြောက်ပါလေအဲ့ခါမှာကျရင်ကလေးတွေရလဲကွာသူတို့စားချင်တဲ့အချိန်စားမယ်ဆရာမအောင်အင်းအောင်ပေါ့အလူရိုက်လို့ရှိရင်မဟုတ်ဘူးကွရိုက်လို့ပြောတာမဟုတ်ပါဘူးတချို့အလူရှိနီးနီးနီးလန်းနေပေါ့နော်ဒါတွေကကွဥပ္ပတ္တမင်းနဲ့ပြောတာပေါ့ဝင်ငါဝုတ်တိတော့မဟုတ်ဘူးဥပ္ပတ္တမင်းနဲ့ပြောတာပေါ့ပြောချင်တာတော့လေအဲ့လိုမျိုးဟိုတောင်းဖွင့်ထားတဲ့လူတွေရောဆရာဆရာမတွေရောဟိုမိဘတွေရောတည်တင်တာပြောပြတာကလေးနဲ့ပတ်သက်လို့အဲ့တော့ကိုရီတောင်မှသွားချင်တာလာချင်တာလုပ်ချင်တာတွေကိုဟိုဘယ်လိုခေါ်မလဲလူကြီးမို့လို့ဒါကွာမိုင်းကွန်ထရိုးနဲ့หนีไล่ตากว่าคลีတွေมาလဲသူတို့မေးကြည့်လိုက်ဘာလို့ရှင်လဲသူတို့ဘာမှမလုပ်ရှင်အရှောက်ပြောနေဆရာဝင်ကြီးဒီအင်ဂျင်နီယာကြီးတွေဖြစ်ရှင်နေဆိုတာရှောက်ပြောနေရှိနေရှိမှာပေါ့เนาะคลีတွေအလုပ်ရှင်ဆိုတာဘာလားစားမယ်အိတ်မယ်စားမယ်အိတ်မယ် TV ကြည့်မယ် iPad ကြည့်မယ်စားမယ်အိတ်မယ်ကစားမယ်ဒါคลีအများဆုံးမလေးရိုက်ခံရတာအဆင်မပြေနေဘူးအဲ့တော့คลีတွေมาရေဘူးရအဖြစ်ချပြလိုက်လို့ရှင်သူတို့ကအနာဂတ် plan ကိုဘာမှလည်းမသိဘူးเนาะပြီးရဲ့အခါကျတော့သူတို့မှာသူတို့လုပ်ရှင်ဆိုတာစားမယ်အိတ်မယ်တည်မလား TV ကြည့်ရင်ရှိမယ် iPad ကြည့်ရင်ရှိမယ်ချုပ်ကလေးဆိုအဲ့လိုမရှိဘူးဆိုလို့ရှိရင်ကစားမယ်ကိုရင်းငယ်တော့ဘာမှမရှိ TV လည်းမရှိ iPad လည်းမရှိအဲ့ရည်လေအဲ့ခက်လည်းမဟုတ်သေးဘူးကွာ TV ကလည်းတလန်လုံးမှာမတအိမ်ပဲရှိကြဆိုတဲ့အခါကျတော့အဲ့လိုမျိုးဆိုတဲ့အခါကျတော့ကွာသူတို့ကစာသင်ရတယ်အခုဆိုရင်ဟာတသားဆိုလို့ရှိရင်ဗမာကျောင်းတရုတ်ကျောင်းပြီးရင်အာ sorry sorry အင်္ဂလိပ်ကျောင်းတရုတ်ကျောင်းပြီးတဲ့အခါကျလို့ရှိရင်အိမ်မှာဗမာစာဆရာမကလည်းခေါ်တင်သေးပြီးအင်္ဂလိပ်စာဟာကိုလည်းအိမ်မှာထပ်ပြီးတော့တူရှင်ရအိမ်မှာဆရာမကနှစ်ယောက်ပြီးရင်ဟိုမှာကျောင်းမှာလည်းဟိုအင်္ဂလိပ်စာဟိုဘတ်ဆောင်ကသင်သေးပြီးတဲ့ခါကျလို့ရှိရင်ကျောင်းမှာဗမာစာနှစ်ယောက်ပဲသင်တဲ့ခါကျတော့ကိုကအိမ်မှာကုကယ်မလုပ်မှာလေကိုလည်းဗမာလူမျိုးဆိုတဲ့ခါကျပြီးတရုတ်စာကလည်းသင်သေးအဲ့ဆိုသူတို့မှာကစာသင်တဲ့ဟာမှာသူတို့မှာစိတ်ဖြစ်စေမှုရှိရဲ့ဒီလားဟိုပြီးတော့ကိုရီဒီအရွယ်ကြီးပဲဟိုဒီအရွယ်မှာတော့မတော် Hello เอ้ยอ๋อตู้พี่อ่ะมามาส่งมาเลยแหละเอ้ยลิไปใส่มาเลยไปใส่มาล่ะซูชิเต็มมาอ๋อตู้พี่ลาไหนล่ะตู้อ่ะยังเต็มมาคุณน่ะมีรอตาลาพี่อ๋อไอ้พี่ไปถ่ายน่ะส่งเลยไม่ได้หรอกไม่ได้หรอกเนาะโอเคโอเคเอ๊ะนั่นคณะส่งไปแล้วเนาะเอ๊ะจิซูบาจิซูบาเอ๊ะဆိုတဲ့ခါကျတော့ကွာကိုရီမျိုးဆိုရင်ကွာဟိုကိုရဲ့မျိုးရဲ့အာတာချက်ကိုပြောပြမယ်နော်ကြွားတယ်ပဲပြောပါမျိုးကကျတော့အဲ့လိုသူများဝစ်ချင်တဲ့ဟာမျိုးဝစ်ချင်တယ်လို့သူများစားချင်တဲ့ဟာတို့စားချင်တယ်လို့မရှိဘူးကိုရဲ့ဟာကိုကိုပဲချက်ကိုကိုအမြဲတမ်းချိန်နေပေါ့နော်အဲ့တော့ trend တွေမှာကွာဘလို့ trend တွေမှာပေါ်လို့ကိုက live work ကမယ်ဆိုတာလည်းမရှိဘူးကိုရဲ့အုံနောက်ထဲမှာမရှိကြအဲ့ဒါကိုကသူများဟိုဘလို့ခေါ်မလဲအရင်ကြီးဟိုကဖြစ်နေရတော့မဟုတ်ဘူးအရင်တိတက်နားလဲရမဟုတ်ဘူးကိုက live မပြရလဲနေမယ်တိလားခက်စားတဲ့ဟာလဲကိုကြိုက်ချင်မှကြိုက်တာကွာတိလားအဲ့လိုခက်အဟောင်းတွေကိုလည်းကြိုက်ချင်ကြိုက်နေရတထဲကြိုက်ပြီဆိုလည်းဆွဲဆွဲပြီးဝတ်တာလည်းရှိတယ်ဒါပေမဲ့ကလေးတွေမှာကြာတော့သူတို့ကចောင်းမှာဆိုလို့ရှိရင်ចောင်းကားဟိုចောင်းကားစီးရတဲ့ကလေးတွေမှာပြဿနာမရှိပြင်မဲ့ဟိုဘယ်လိုခေါ်မလဲကိုပိုင်ကားစီးရတဲ့ကလေးတွေရဲ့ပြဿနာကြာတော့ဘာလဲဆိုတော့ဥမာတားဆိုရင်တော့သူကဟိုဘယ်လိုခေါ်မျိုးအိမ်မှာရှိတဲ့ကားကိုသူကအားမရအောင်လဲခိုင်းတယ်ဒါပေမဲ့မျိုးကကြာတော့အဲ့ဟာကိုသူ့ကိုနားလဲအောင်ရှင်းပြတယ်ပတ်စံရှာရတာဘယ်လိုရှာရတယ်ဘယ်လိုခက်ကဘယ်လိုတွေရှိတယ်ဒါပေမဲ့ဒီပတ်စံရှာတဲ့ဟာပေါ်မှာမမေကဘယ်လို management နေလုပ်ပြီးတော့ဘယ်လိုသုံးဆွဲရတယ်ပေါ့သုံးတဲ့သုံးလိုက်ထဲမှာသုံးရတယ်ဆိုတာပြောပြရတယ်ကွာဒါပေမဲ့အဲ့ဒါသူကနားထောင်လို့လေသူကနားမထောင်ဘဲနဲ့တော်မှာသူငယ်ချင်းကဘာကားစီးလာတယ်ချို့ဆိုရှိရလေတချို့ဆိုရှိရဟိုတရက်ကိုကားစီးနဲ့ကြောင်းပို့တဲ့မိဘရောင်ရှိတယ်အတားအချမ်းသာတဲ့အခါကြာတော့သိရမလားဘာဘန်ဒလီတို့ဘာတို့အဲ့လိုမျိုးလက်ဆက်ကြီးတွေဘာတွေနဲ့အဲ့လိုမျိုးပေါ့ကူတို့ကြီးလာဘာအဲ့လိုကားတွေနဲ့ပို့တဲ့လူရှိရကွာအဲ့ဟာဘာကွာကိုကိုသားသမီးကိုဟိုကိုကပျော်ပြတတ်ဖို့လိုတယ်ပျော်ပြနိုင်ဖို့လိုတယ်ဟိုဆုံးမတတ်ဖို့လိုတယ်အဲ့အတွက်ကတော့ကလေးနဲ့ပတ်သက်တဲ့သူတို့အသက်ရွယ်နဲ့ပိုင်းခြားနဲ့စာဖတ်တတ်ဖို့လိုတယ်တချို့ကကြတော့အဲ့လိုမျိုးသားကကားကြိုက်လို့မျိုးကရှင်းပြရတာပေါ့နော်တချို့ကကြတော့ဟိုအကြောင်းက uniform ဟုတ်ကြတယ်ဆိုကိစ္စမရှိဘူးတို့ပဲမဲ့လဲအကျော်ဘိုး8တွေထမင်းဘူးတွေက brand တွေရှိတယ်ဘာ brand ညာ brand ပေါ့အဲ့တော့ကလေးတွေက brand ကိုသိလားဆိုတော့ခင်နောက်ပိုင်းကလေးရဲ့တချို့တော်တော်များကတည်နေပါပြီပြီးရင်ပစ္စည်းတစ်ခုရဲ့ quality ကအဲ့လိုကင်ကြည့်လိုက်တာနဲ့တည်ရဲတုံးကြည့်လိုက်တာနဲ့တည်ရဲတခါကျရင်အဲ့လိုမျိုးပေါ့ဒီဟိုအောင်ကြည့်လိုက်တာနဲ့ဘယ်ဟာလေးဆိုတော့တို့တုံးချင်နေရှိတဲ့ဝမ်းဆက်ကလေးပေါ့နော်ပြီးဖက်နှက်ဆိုရင်ပါတသားဆိုရင်ဖက်နှက်ကိုကျိုးပါရင်လုံးဝမကြိုက်ဘူးအဲဒီလိုအပိတ်အစုတ်ကလေးစီးရင်စီးမစီးလို့ရှိရင်ဒီလိုအပတ်ကလေးနဲ့ဟာမျိုးသူကြိုက်တယ်ကွာအဲ့ဒါကြီးကိုကမရောက်နေကျိုးနေပဲစီးရမယ်ကျိုးနေပဲစီးရမယ်ဆိုတော့ live လုပ်လို့မရပြန်ဘူးဘယ်လိုခေါ်မလဲ
ခလေးတွေစိတ်ကိုလည်းကိုကသိရမယ်နားလည်းရမယ်ပေါ့နော်ဆိုတော့ total မှာမြို့ကပြောချင်တာဘာလဲဆိုတော့လုံးဝခလေးတွေကိုမရိုက်ပါနဲ့သိလားမြို့ကမေကြီးငငယ်တော့ရိုက်တဲ့စိတ်ထံရဆိုခလေးမပြောက်သေးဘူးဒါမဲ့ဘာလဲဆိုတော့အော်မိဘကိုပြန်ပြောရင်နယံနဲ့ကောင်းနဲ့စောက်တလို့ဖြစ်ပြီးတော့ပေါ့နော်ကိုပဲကန်ကြီးထိုက်မယ်တို့ဘာတို့အဲ့ဒါကြီးတသက်လုံးကလေးစိုက်ကိုကြီးလိုဖြစ်လာဒါမဲ့တခုတော့ရှိရတယ်မြတ်စွာဘုရားဟောတဲ့တရားထဲမှာမိဘကိုတော့ကြည့်ရှုဆောက်ရှောက်တာကောင်းပါလေကြည့်ပါမကြည့်နဲ့မပြုံးမိပါလေကြည့်ကိုယ့်ဘာကိုတရားကျင့်ကြံအားထုတ်တာလည်းကောင်းတယ်ဟိုဘယ်လိုခေါ်မလဲတရားကျင့်ကြံအားထုတ်တာမှာ30ဘဝမှာလွတ်မြောက်နိုင်တာနံပါတ်1အဓိကပေါ့နော်အဲ့ဒါကတော့ဟိုကျန်တာမကြည့်နဲ့မပြုံးဘူးကြည့်ပါဟိုကိုယ့်ဘာကိုချင့်ချင်ပြီးကြည့်ပါဆိုတော့အဓိကကိုယ့်သားသမီးကိုကိုကကြောင်းအပ်မယ်ဆိုလို့ရှိရင်ဒီကြောင်းရဲ့ဟိုဘာ history ကိုကြည့်ဖို့လိုတယ်အပြည့်ရဲ့အခါကြလို့ရှိရင်ဘာလဲဆိုတော့ဒါ history ကိုကြည့်ရဆိုမျိုးဆိုခလေးမွေးတဲ့အချိန်တုန်းကဟိုကြောင်းအပ်မယ်ဆိုချင်မှာကို့ဘေးနားမှာရှိတာကကို့တငယ်ချင်းတွေအကုန်လုံးအပြိုကြီးတွေကတော်တော်များအပြိုကြီးတွေများပြီးတချို့တငယ်ချင်းကြတော့တချို့တငယ်ချင်းတွေအဲ့တဲ့အကြောင်းကြတော့ကိုကပတ်ဆက်မတက်နိုင်ဘူးအဲတချို့တငယ်ချင်းတွေအဲထားတဲ့အကြောင်းကြတော့လေကိုကအဲ့လောက်ကြီးဟိုဘာကြတော့လေဟိုနည်းနည်းဟိုဘာဖြစ်တဲ့ဘာကြတော့လေမထားချင်ပြန်အောင်ကွာအဲ့လိုအဆိုအခါကြတော့အားစင်းစားရတယ်ပြီးရင်ဒီကျောင်းရဲ့သမိုင်းကကောင်းလားမကောင်းလားဒီကျောင်းမှာဘာပြစ်မှုရှိခဲ့ဘူးလဲပေါ့နော်အဲအဲ့လိုမျိုးပြီးဘလောက်ဟိုဟာဖြစ်လဲဆိုရဲဟာကိုလေဟိုဒီရှေ့မှာတက်သွားတဲ့စီနီယာတွေအထူးသဖြင့်ဆီယာမကြီးအသိရှိရဲဆိုလို့ရှိရင်ဟိုဘလို့ခေါ်မလဲမေးမြန်းတာကောင်းပါလေအဓိကကိုဆီယာမကအရန်ချစ်မတော့ဆီယာမကအရန်ကူဆိုင်မတော့ဆိုတဲ့ဟာတွေကနည်းနည်းတော့ဟိုဟာဖြစ်ဆီယာမတွေကចောင်းသားတွေကိုချစ်ပါတယ်မချစ်ဘူးတော့မဟုတ်ဘူးဒါပေမဲ့ကို့လောက်တော့ပဲချစ်မလဲနော်သူတို့မှလည်းចောင်းသားတွေကအများကြီးသူတို့မှလည်းသူတို့ကလေးလည်းရှိသူတို့ကလေးလောက်တော့ကို့ကလေးကိုချစ်မှာမဟုတ်ဘူးအဲ့တော့ကို့ကလေးကိုကိုချစ်တယ်ဆိုရင်အဲ့လိုចောင်းလေးအဲ့လိုရှင်ဗမာចောင်းမဲ့ဖြစ်ဖြစ်ဘိုးចောင်းမဲ့ဖြစ်ဆုံးမပေးပါပြောမရရင်ရိုက်ပါဒီဘက်ကမှတော့ပြောမရရင်ရိုက်ပါပြောရင်မိဘတိတ်တော့မရှိဘူးသို့ပေမဲ့မတော်တဆများကို့သားသမီးကိုအဲ့လိုမျိုးဟိုမလိမ္မာလို့ရိုက်တယ်ဆိုတဲ့ဟာမျိုးကြရင်တော့ကာကွယ်ပေးဖို့မိဘတွေအနေနဲ့အစင်သင့်ရှိတယ်မှာတယ်အဲ့ဒီအချိန်မှာပထမဆုံးကျောင်းမှာပြဿနာတစ်ခုခုတက်ခဲ့ရတယ်ပေါ့နော်ဥမာကို့သားကတယောက်ယောက်ကိုလှုပ်ခဲ့တယ်ပေါ့ဥမာရိုက်ခဲ့တယ်ဆိုတော့သားမှဟိုတိတ်တိတ်ဆိတ်မှာအဲ့လို error မရှိဘူးเนาะဒါပေမဲ့ကြိုပြောပြတာကို့သားကသူများကိုလလိုက်ခဲ့တယ်ရိုက်ခဲ့တယ်လှုပ်ခဲ့တယ်ဆိုရင်တော့မှအိမ်ပြန်ရအောင်ချင်းမှာဘာဖြစ်လို့ရိုက်လဲဆိုတဲ့ဟာမျိုးကိုဖိအားမပေးပါနဲ့အချိန်ယူပါအချိန်ယူပြီးတော့မှတရားမေးပါဘာကြောင့်ဒီလိုကိစ္စတွေဖြစ်လာရလဲဆိုတော့သူတို့ချက်ချင်းပြောချင်မှပြောမယ်သူတို့စိတ်ကိုလုံခြုံမှုအရင်ပေးသူတို့စိတ်ကိုလုံခြုံမှုပေးပြီးတော့မှသူတို့ကသူတို့စိတ်လုံခြုံတယ်ဆိုတော့လူကိုမှသူတို့အားကိုးလောက်ရတယ်ဆိုတော့လူကိုမှသူတို့ကသူတို့ရဲ့ဖြစ်ချောင်းကုံစင်ကိုအကုန်ပြောတာကွာသီလားအဲ့တော့ဟိုဘလို့အဖေနဲ့အမေနဲ့တောင်မတူတားမျိုးမပြောမှုပြောတယ်ဒါပေမဲ့သူ့အဖေနဲ့တွေ့တဲ့အချိန်တိုင်းသူကအင်္ဂလိပ်လိုပြောတဲ့ဟာတွေဆိုတော့ပို့ပြီးပြောလို့လည်းကောင်းတယ်ပို့ပြီးလည်းပြောတတ်တယ်ကွာအဲ့အဲ့ဒီခါကျဘာလဲဆိုတော့ကို့သားသမီးကအိမ်ပြန်ကျမလိမ့်ပြီးသွားပြီရှင်အဲ့ကို့သားသမီးကအိမ်ပြန်လာရဲဆိုလို့ရှင်မစူပါနဲ့အရင်ဆုံးစိတ်ရှည်လက်ရှည်မေးပါဒီနေ့မဖြစ်ရင်နောက်နေ့အေးဆေးဆေးမှမေးပါတခါကျရင်သူတို့လည်းစိတ်ထံရရတဲ့ဟာရှိတဲ့အချိန်မှာဒါတော့ကို့သားသမီးမှားခဲ့တယ်ဆိုရင်တော့မနော်အဲ့အမှားကဘာကြောင့်အမှားလဲသူဟာသူကသွေးဆိုးတဲ့ကလေးမျိုးမှားတာလားဒါမှမဟုတ်သူ့ကိုဝိုင်းပြီးတော့ဘူလီလုပ်လို့မှားတာလားသူ့အကြောင်းမှာဘယ်သူကဘာပြောဥမာတတားဆိုကွာchicken nugget အရန်ကြိုက်တယ် chicken nugget ကြိုက်တာကိုကျောင်းကိုထည့်ဝိုင်းသူတကယ်ကြီးကတအားစားလို့သူ chicken nugget မထည့်တော့ဘူးအိမ်မှာလည်းမစားတော့ဘူးအဲ့ဒါမှစဉ်းစားလို့မြောက် तू ကတအားကြိုက်တာကွာ chicken nugget chicken pot ကိုတအားကြိုက်တဲ့ဟာကိုဒီကလေးဘာကြောင့်မစားလဲအမေကစဉ်းစားပြီလေတလားအိမ်မှာမနှက်စားကြွေးလိုက်ပြီးရင်အဲ့လိုမျိုးအစာပြေဖို့ထည့်ပေးလိုက်တဲ့ဟာမှာမစားတော့ဘူးတော်ဘာလို့မစားရတော့လဲမစားတော့ဆိုတော့သူတကယ်ချင်းနာမည်ပြောတယ်ပေါ့ကွာဒါကလေးအချင်းချင်းဖြစ်တတ်ပါတယ်အဲ့ဒါအဲ့လောက်ကကိစ္စမရှိဘူးအဲ့မှာဟိုပေါ့နော်အဲ့ဒါchicken nugget စားလို့သူ့ကိုပြောတယ်ဘာညာပေါ့နော်ဆိုတော့တကယ်ကလေးရဲ့ chicken nugget စားတတ်တဲ့ဟာပဲပေါ့လေဒါပေမဲ့အဲ့ကလေးကတော့အဲ့ဟာမကြိုက်လို့နေမှာပေါ့နော်တခုခုတော့ဖြစ်မှာပေါ့ဆိုတဲ့အခါကျတော့အဲ့လိုမျိုးဟာတားရှက်တတ်တယ်ရှက်ပြီးတော့အဲ့ chicken nugget ကိုမထည့်တော့အဲ့လိုပဲနောက်ကြောင်းတစ်ချောင်းမှလည်းအဲ့အရာတွေကဟိုလိုနေမယ်ဆိုကိုလည်းမခေါ်တတ်ဘူးမှလည်းမမှတ်မိဘူးပေါ့နော်ဒီနေ့သူပြောတယ်သူ့ကိုတဲ့ bully လုပ်တယ်တဲ့ဆိုတော့အဲ့လိုမျိုးပေါ့ဟိုတခါကျရင် personality နဲ့ပတ်သက်တဲ့ဟာမျိုးတွေအဲ့လိုမျိုးတွေဟာရှိရဲ့ကွာအဲ့ဒီအချိန်မှာကွာကိုကစဉ်းစားကိုသားရဲ့ဥပရိယအသားရဲ့အရက်အမောင်းဘာညာကိုကြည့်လိုက်တဲ့ခါကျတော့လေဟိုကိုတောင်းမလို့ကိုပြောတာတော့မဟုတ်ဘူးရုပ်ဆိုးတဲ့နေရာမရှိဘူးတနေရာမှာကွာစိတ်ထားလေးဆိုလေသူကအရင်နူးညံ့ပြီးဟိုဟာဖြစ်တယ်ဆိုတော့အဲ့တော့တခါကျတော့ရှင်လူတွေကလေကို့မှာမရှိတာကိုသူမျိုးကိုအဲ့လိုမျိုးလေးဟိုအရင်ရက်ရှည်တယ်လို့ဆိုလို့ရှင်ကိုကမရှိဘူးမလားဟာလောရှည်ပြီအဲ့တမလားနည်းနည်းဟိုဟာဖြစ်တယ်လို့ဆိုအရင်မရှိဘူးဆိုလေဂျဘုမဲလို့ရှင်လေအသားမဲလိုက်တာ
ဖြူလို့ရှိရင်လည်းတချို့ကလည်းဟိုဘယ်လိုအဲ့တချို့မဲတဲ့လူကဖြူတဲ့လူတွေကိုအမြင်ကတဲ့ခါကျပြန်ပြီးဟွန်းအသားလည်းဖွဲ့စွန်းတာပဲဖွဲ့စုပ်စုပ်နေပါလေအသားဖြူလကားလူအသားမဲဗရမ်းများကဲပေါ့ဆိုတော့အဓိကဘာလဲဆိုတော့လူတွေကဟိုကလေကိုရှိရာကိုကိုကျင်တဲ့ကျင်တဲ့ရောက်ရဲတက်ဖို့ရဲကိုအလှတရားလေးကိုဖြူဖြူမဲမဲညွညွပုပုပိမ့်ပိမ့်ဝါဝါပေါ့နော်ကိုလအတရားလေးကိုကိုမြင်မို့လို့တယ်ဆိုတော့ကလေးတွေမှာကြတော့ကွာလူကြီးကတော့အဲ့ဒါစင်ချင်နိုင်တယ်ဒါပေမဲ့ကလေးတွေမှာအဲ့ဒီဟာလေးကတို့ကမရှိသေးဘူးဘာလို့ဆိုကလေးတွေမို့လို့ကလေးတွေမို့လို့ဖြစ်တဲ့အခါကျတော့တို့ကထိန်းချုပ်နိုင်စွမ်းလည်းနည်းတယ်ဟိုအသိဉာဏ်ပညာလေးတို့ကတို့ဘာသာစကားတွေကိုထက်ပေါ့၄မျိုးလောက်တက်တက်၅မျိုးလောက်တက်တက်ဘဝမှာကိုရီးယားတို့တက်ထမင်းအရင်စားပြီးအော်ကီးအရင်ပါတာလေးနော်အဲ့အခါကျတော့တို့ထက်တော့ဘဝတွေယုံများတယ်တို့ထက်အထက်ကိုကိုကစိတ်ပိုင်းဆိုင်ရာမှာပို့ပြီးထိန်းချုပ်နိုင်နေဆိုတဲ့ခါကြတော့ကို့မိဘတွေအနေနဲ့ကဟိုတာသမီးတွေကကိစ္စတစ်ခုကိုမလုပ်ချင်ဘူးဆိုရင်ဘာကြောင့်မလုပ်ချင်တယ်လားမလုပ်ချင်တာလဲဆိုတာဟုတ်မင်္ဂလာပါရှင်ဘာကြောင့်မလုပ်ချင်တာလဲဆိုတာအချိန်ပေးပြီးတော့ဟိုဘယ်လိုခေါ်မလဲမေးဖို့လိုတယ်နွနွထွထွဖြစ်ဖို့ထားဖို့လိုတယ်စိတ်လုံခြုံအောင်ထားဖို့လိုတယ်တစ်ခုအမြင်ပြောရမှာဘာလဲဆိုတော့တတာဘက်မှာမမီအမြဲတမ်းရှိတယ်မျိုးဆိုရင်အခုဟိုသူ့ဖေကလည်းပြောတာပေါ့နော်သူ့အဲ့လိုမျိုးလုပ်တဲ့ကလေးတွေနမမှတ်ခဲ့ပြီးလို့ရှိရင်အเจ้าမှာတိုင်မဲ့ဘာညာဆိုတကယ်တော့မတိုင်တော့ပါဘူးကိုသားသားသမီးကိုပဲကိုကဟိုကဖြစ်ရတာပေါ့နော်အသားမကင်တော့ဘူးဒီနေ့ကသားညစာသူ့အဖေနဲ့ပြင်ထွက်စားမှာဆိုတော့အသားမကင်တော့မနေ့ကမျိုးကကြတော့မနေ့ကသူ့ဂျန်တဲ့ mushroom soup နဲ့ဒီ mash potato နည်းနည်းဂျန်တာနဲ့အဟိုကချက်မောင်နဲ့အပိနဲ့လေးနည်းနည်းပြီးစားမယ်ဒီလောက်ပဲဘာလို့စိတ်တောက်မှာဆိုပိုးသက်စိတ်တောက်မှာဆိုတော့အဲ့ဒါကြီးဟိုကဖြစ်တယ်ပေါ့နော်အဲ့တော့အဓိကပြောချင်တာကဘာလဲဆိုတော့ဟိုကိုตาตะมิ้วกูกากွယ်ပါဘာဖြစ်လို့ဆိုတော့ဒီခစ်ရဲ့အနေထားမဟုတ်ဟိုးအရင်ခစ်တည်းကตาตะมิ้วကိုမရိုက်တင်တာကွာဒီလားဟိုအဲ့လိုရိုက်လိုက်တဲ့ဟာမှာခလေးတွေကစိတ်တန်ရရွာရိုက်လိုက်လို့ညံကောင်းွားတဲ့ခလေးဆိုတာမရှိဘူးဒီလားဥပမာကွာဟိုဟိုဘယ်လိုမလဲစနစ်နဲ့နေရတာကောင်းတယ်စီးစနစ်နဲ့စစ်ဟိုဘယ်လိုခေါ်မလဲစီးကန်းရှိရာကောင်းတယ်စနစ်ကြတာကောင်းတာမှန်ပေမဲ့ရိုက်တိုင်းသာတော်ကြီးဆိုလို့ရှင်တော့အကုန်လုံးကဖိပြီးရိုက်နေတော့မှာတအားကြီးရိုက်နေတော့မှာဟိုဘယ်လိုကောင်းလဲရိုက်လို့ရှိရင်ဘယ်လိုခန္ဓာကိုယ်တစ်ခုခုမထိခိုက်သွားရအောင်မှာအဓိကစိတ်ပိုင်းဆိုင်ရာထိခိုက်သွားတယ်။ဟိုရိုက်လို့ညံကောင်းသွားတယ်ဆိုတော့လုံးဝမရှိဘူး။ပြီးခန္ဓာကိုယ်မှာမရိုက်ရတဲ့အစိတ်ပိုင်းတွေရှိတယ်။ဘယ်နောက်ကိုရိုက်လို့ရှိရင်ပုံပြီးညံထိုင်းတယ်လို့ဘာလို့ဆိုတော့ရှိသေးတယ်။ကိုယ်ရေဆိုတအားရိုက်ခံရလို့လားမသိဘူး။ memory ကအကြီးကျယ်ဟိုမေ့တတ်တယ်ကွာတိလာတခါကြလို့ရှိရင်ဒီမှာတွေ့ပြီးတဲ့လူ तू ကဒီလမ်းမှာကိုယ်လည်းအဲ့လိုစုံနေကွာ interview လုပ်ပြီးပြီကွာတိလာမလားပြီးနောက်တလမ်းဟို तू ကလည်းပြန်ကိုယ်ကလည်းပြန်နောက်တလမ်းမှာတွေ့ရချင်မအဲ့လူကိုကမမတ်မိဘူး။ဉာဏ်ပညာကြီးရဲ့ကောင်းမှုကြီးရပါဆို memory ကြီးကမကောင်းတော့ဘူးကွာဆိုတော့ဟုတ်တယ်ခလေးတွေကိုကြီးစိုးချစ်ကျေးဇူးပါခလေးတွေကိုအကြောက်တရားနဲ့ထိန်းချုပ်လို့မရဘူးခလေးတွေဖြစ်တဲ့အတွက်သူတို့စိတ်ကိုလုံခြုံမှုနဲ့ထိန်းချုပ်ရတာတိလားထိန်းချုပ်ရတယ်ဆိုတော့ပေးရတာပေါ့နော်လုံခြုံနေဖို့မမေနဲ့နေရတာလုံခြုံတယ်ဖေဖေနဲ့နေရတာလုံခြုံတယ်သူရှင်တန်ရတဲ့ပတ်ဝန်းကျင်ကသူ့ကိုလုံခြုံမှုပေးတယ်သူ့ကိုအန္တရာယ်မရှိဘူးဆိုတဲ့ဟာမျိုးကိုတွေကတိဆောက်ပေးရမှာတိလားပြီးလို့ရှင်မျိုးကအမြဲအဲ့ဒါကြည့်ရဲကွာဟိုဘာလဲဆိုခလေးနဲ့ပတ်သက်လို့မျိုးဆိုလို့ရှင်တားနဲ့ကိုကတာအရန်ဟိုဈေးကြီးရာလေးစားကြမှာစားတာပေါ့နော်ဟိုဒါပေမဲ့အငတ်ခံပြီးကျွေးတာမဟုတ်ကိုလည်းစားရတယ်ပေါ့နော်ကို့ဘဝလည်းကိုရှိသေးတယ်ဆိုတဲ့ခါကျတော့အရင်တောင်းအငတ်ခံပြီးကျွေးနေရတာမဟုတ်ဘူးဆိုတော့ကိုလည်းသူ့ကိုကျွေးတဲ့အချိန်မှာတောင်းဟိုဘယ်လိုခေါ်မလဲငါတော့မစားဘူးနော်နေတော့အဲ့မှာဈေးကြီးရာရဲ့ဝယ်ကျွေးနေရနေစားကြိုးစားတဲ့မလားငါမှာပြပြမမရှာရဟာဒါရဲ့ဈေးကြီးရယ်နော်ငါတော့မျိုးမကြရဘူးအဲငါအန်ကျွေးတာဆိုတော့အဲ့လိုစကားမျိုးလုံးဝမပြောရအောင်တားကတော်လို့တားကလိန်မာလို့သူဖျားမိလေးပူစုံနော်တားကတော်လို့တားကလိန်မာလို့မမေကဒါကျွေးတာဆိုမလိန်မာရောမလိန်မာလဲကျွေးရမှာပေါ့တားရယ်ကို့တားလေးပဲဒါပေမဲ့အခုလို့လိန်မာနေတော့မမေကစိတ်ချမ်းသာတာပေါ့အဲ့ဒါအမှန်ပဲမိဘရှိမှလိန်မာပြီးနောက်ကြကြရင်လှုပ်ရှင်တော်လို့လှုပ်တော်တာလေအဲ့ဒါတဘာဝပဲသိလားအော်ဟိုတားတော်လို့တားစာကြိုးစားလို့တားလိန်ပါလို့မမေကဟိုတားကိုဒါကဂုံပြူတာတားကိုချစ်လို့ကြွေးတာဆိုအဲ့လိုမျိုးလေးပြောပြဖို့လိုတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုဒါရဈေးကြီးရယ်ပမန်းနဲ့ရှားတာသိရမလားမင်းကဒါကြီးပဲစားကျင်နေရလို့ပြောလို့မရအောင်ချို့ဟာကြီးကြတော့လှက်ပက်ကြွေးရတယ်လှက်ပက်ပြောရတယ်သူ့ကိုကအရှင်းပြောဒါကောင်းမွန်တဲ့အပင်တစ်ပင်ရှင်တန်လာအောင်လို့ပြုစုပြောထောင်တဲ့သဘောပဲဒီအပင်ကြီးကောင်းမွန်တယ်ဆိုလို့ရှိရင်အပင်ကြီးထွားလာတဲ့ခါကျရင်သစ်တပင်ကောင်ငတ်တောင်းနားနိုင်တယ်ပေါ့နော်အဲ့တော့သူကကောင်းမွန်စွာရှင်တန်လာတဲ့ကလေးကနေလူကြီးဖြစ်သွားလို့ရှိရင်ဟိုသူ့နားမှာရှိတဲ့လူတွေလည်းကောင်းမယ်ဒါပေမဲ့ထုံးစံကတော့တစ်ပင်ဆိုင်တဲ့လူကလည်းဒီအထက်အသီးကိုစားချင်မှစားရတာသဘာဝပဲအဲ့ဒါတော့မမျှော်လင့်ပါနဲ့ဘာဖြစ်လို့ဆိုတော့
ตาตะมีมวยเลยสรว่าค้านซอกผู้มวยท่าราบ่ฮู้ผู้บ่เนาะสรอะล่ะตะไบมออะแล้วคลีริโหပြောจินน่ะไม่ย้ายป่าเนจ้องอ่แมบ่แมสรุษิยเตชะส่งซ้ำมาดีชื่ออ่ะซีเนียร์เรห่าส่งซ้ำมาโหพี่รอดิอ่ะโหเสียเสียมาริเมียชื่อเกยอติชื่อเกยโหลရှင်แลโหမျိုးอ่ะโหဒါကเสียหลุดตาတော့မဟုတ်ပါဘူးโหဗာอาชิยากูเนาะอนันต์เนาะอารมณ์น้าเลยပါเลยเสียกုံตมากုံเนี่ยโหโหน้าเลยပါတယ်ไอ้ခါကျတော့โหคลีริโหไม่ย้ายป่าเนလို့မြစ်တာရက်ခံပါတယ်โหနောက်တစ်ခုอ่ะကျတော့ဗာလဲဆိုခေတ်ကာလပြောင်းသွားတဲ့အချိန်မှာကိုယ်တွေတုန်းကဆိုလို့ရှိရင်တော့ပညာသင်ပေးရတာခုနလိုပေါ့အာစရိယကုနောအနန်တော်ဆိုတော့စိတ်နဲ့သွားပဲမယ်ဒီဘက်ခေတ်မှာကြတော့တချို့တွေကအလစ်တက်လေးတော့ရိုင်းတာရှိပါတယ်ဘယ်လိုလဲဆိုတော့ဟိုဘိုးเจ้าကြီးလည်းရှိကြတဲ့ခါကျတော့ဟိုက give and take ပဲလေအမှန်တမ်းပြောရရင်ဟုတ်တော့လည်းဟုတ်ပါတယ်ပါပတ်စံပေးမှပညာရေးရပြင်ရတာပေါ့နော်ပတ်စံကောင်းကောင်းပေးနိုင်နေချင်းရှင်ကြောင်းကောင်းကောင်းတက်နိုင်နေအဲအဲ့ပုံမှာမှဟိုဘယ်လိုမှလူနေမှုအဆင့်တန်းတငယ်ချင်းပေါင်းသင်းဟာတွေကလည်းကွာကွာွားတယ်ပေါ့နော်ဆိုတဲ့အခါကျတော့ဟိုကျောင်းသားမိဘတွေအနေနဲ့ကလည်းပတ်စံပေးပြီးမှကျောင်းဟိုပတ်စံအများကြီးကုံသွားလို့ဟိုကျောင်းအပ်တယ်အပ်အပ်ကြတယ်ဆိုဆိုပြီးတော့လေဒီဆရာသမားတွေကိုဘယ်လိုခေါ်မလဲဟိုနင်တို့ငါတို့ကဒီလိုကျောင်းလာကအများကြီးတွန်းရလို့ဟိုဘယ်လိုခေါ်မလဲငါသားသမီးကိုမထိနဲ့မလုံနဲ့ကောင်းကောင်းမွန်မွန်ဟိုဟာဖြစ်ဆိုတဲ့စိတ်မျိုးလေးမဟုတ်ဘဲနဲ့တို့ကလည်းဆရာကုံသမားကုံနဲ့နေပါစေကိုကလည်းကို့မိဘကိုကိုကကို့သားသမီးကိုကိုကအကောင်းဆုံးကာကွယ်ပေးဆရာသမားတွေကလည်းလေဟိုမျိုးကဒါမြစ်တရရခံတာပါအာစရိယကုံတော်အနန္တော်ဆိုပြီးတော့ဟိုဘလောငါတကောငါဆရာဟဲ့ငါဆရာပြောရင်နားထောင်ငါဆရာပြောရင်ပြန်မလုံနဲ့ငါဆရာပြောတာအမှန်ဆိုတဲ့ဆွေးနေတော့နေလို့မရပါဘူးပေါ့နော်ပါဆိုလူတွေဆိုတာအသက်ကြီးလာတယ်ဆိုတော့အလကားကြီးလာတာမဟုတ်ပဲねဘလောခေါ်မလဲငငယ်တော့ကပုံတည်နီးတိုင်းကြီးလာတာမဟုတ်ပဲねကောင်းမယ်ဆိုရဲထင်တဲ့ဟာတွေကိုတချို့ဟာတွေကကြဆောက်ထက်ဖက်ပြီးတော့ပြင်ရပါတယ်တချို့ဟာကြတရားနာပြီးတော့ဒီတရားတွေကနေပြီးတော့ကိုပြင်ရပါလူဆိုတာမွေးတဲ့တသက်မတဲ့သေးတဲ့ထိဖြောင့်မတ်မှန်ကန်ပြီးတော့နည်းနည်းလေးတော့အမားမလုပ်ဘူးတဲ့လူမရှိပါဘူးနည်းနည်းမှားတာနဲ့များမှားတာနဲ့တစ်ခါတလေမှားတာနဲ့ခဏခဏမှားတာနဲ့အဲ့ဒါပဲကြွားတယ်အဲ့ဒီခါကျတော့အဓိကတော့ခလေးဆိုတာကចောင်းသားဆိုတော့ကိုသားသမီးမဟုတ်ဘူးကိုသားသမီးမဟုတ်လေကိုကပိုတတိထားရလေပဲเนาะတတိထားရလေပဲကိုသားသမီးကိုအိမ်မှာဆောက်ရှောက်တာနဲ့သူများသားသမီးကိုចောင်းမှာလာထားလို့ကိုပျက်စီအောင်မှာထားရတယ်မတူတချို့ကိစ္စတွေကကြပြီးတော့မှ sorry ဆိုလို့လုပ်လို့ရတဲ့ကိစ္စမဟုတ်ဥပမာကျွန်မဆိုတော့ကျွန်မသားကိုထိလို့ရတာရမှာမဟုတ်ဘူးဥပမာတစ်ခုပြောရကျွန်မဘွားရဲ့အတွေ့ကြောင့်ကျွန်မချင်လဲမတက်ဘူးပွဲစိတ်တွေဘာလဲဘာမှမတက်ဘူးကွာအရန်လိုမျိုးကိုတတိထားတယ်ပတော်တဆတော့လုံးဝမတက်မိချင်ဆိုလဲချင်ဖန်းတဲ့ဟာလေးရှိတယ်ပြီးရင်အသေးချာဝရဏာကနေလို့လွတ်ပြတဲ့အမျိုးအရင်တုန်းကပြောပြတာအဲ့မှာကလေးမွေးပြီးတဲ့အချိန်မှာဘာဖြစ်လဲဆိုကလေးကလာသားလေးပဲရှိသေးတယ်လာသားမဟုတ်ဘူးနည်းနည်းအနေနဲ့ကြီးပြီးချင်းနောင်ထောင်သားရဲ့သားနဲ့ချင်းနောင်ထဲမှာချင်ကတောင်းကိုကိုက်သွားတဲ့အချိန်မှာမျက်နှာမှာချင်ကိုက်ဖူးနဲ့ရဲနေတဲ့အချိန်မှာအဲ့ချိန်မှာချင်းနောင်ထဲကိုကြည့်လိုက်တဲ့အချိန်မှာချင်ตัวนี้ว้าเนี่ยแหละอะတော့อากุตุဆိုတာကကြတော့ဟိုစိတ်အားထက်သန်စွာလှုပ်လို့ရှင်อากุตุကပိုကြီးတယ်တလားဟိုဟိုစိတ်အားထက်သန်တာနဲ့မထက်သန်တာနဲ့ကိုဥမာသရဝတသိကိုတတ်တာနဲ့သရဝကြီးကြီးကိုတတ်တာနဲ့ဟိုอากุตุဘယ်ဟာกว่าတယ်လဲဆိုသလိုပဲကိုကစိတ်အားထက်သန်ပြီးတော့ခွန်အားပိုတုံးวะလीอากุตุကပိုကြီးလीပဲအဲ့ဒီအချိန်မှာအဲ့ချင်ကိုတွေ့တဲ့အချိန်မှာကျွန်မဘလို့စိတ်နဲ့အဲ့ချင်ကိုတတ်တယ်လဲဆိုတာစဉ်းစားကြည့်လိုက်တော့ငါတောင်းကိုကတ်တဲ့ချင်းကိုတမမျက်နှာသွေးဒလုံးမသွေးကြီးဥပါဟောနေနေပြီကွာဖောင်းနေပြီတလားခလေးကဘေဘီလေးနုနုလေးဆိုတော့ငါဟာတောင်းကိုတတ်တဲ့ချင်းဆိုအဲ့ချင်းကိုတတ်တတ်တတ်တပြောအမသွေးကိုအလုံးမချင်းနဲ့သေးဘူးသွားသေးနေပြီတကယ်တော့ချင်းတကောင်ရဲ့အတက်က9ရက်ပဲရှိရလीနော်အမရဘူးကိုမတက်လဲနောက်ဟိုဒီနေ့မှသူဟိုဖြစ်တယ်ဆိုတော့သူကိုမတက်လဲသူနောက်3ရက်ဆိုသူတင်มาပဲဒါပေမဲ့မရဘူးစိတ်ကြီးရဲ့အရင်ကိုတောင်းကိုထိလို့ဆိုတော့အဲ့တော့အပြင်းမာတာကိုသားသမီးကိုအဲ့လိုတခုခုများဖြစ်ခဲ့လို့ရှင်တော့အခုကတော့တရားတွေတော့ဆင်ခြင်နေရပဲဒါပေမဲ့ကျမဟိုတချို့ကိစ္စတွေရဖြစ်လာမှခံစားရတဲ့ကိစ္စတွေပေါ့နော်အဲ့လိုဖြစ်လာတဲ့အချိန်ကြီးကျမတော့ကိုသားသမီးကိုတရားရောက်ကတခုခုလုပ်တယ်ဆိုတော့အဲ့အချိန်မှာတော့ဘာလို့တုတ်ပြန်မိမဲလဲတော့မသိဘူးဒါပေမဲ့တေးကြရတဲ့ခါကျမသားကိုကျမမရိုက်ဘူးသူများသားသမီးကိုလည်းမရိုက်ဘူးကျမအိမ်မှာရှိတဲ့ဒီဝန်ထမ်းကလေးတွေလည်းကျမမရိုက်ဘူးဟိုဘယ်လိုခေါ်မလဲဒီဝန်ထမ်းနဲ့တချို့ဆိုဝန်ထမ်းဆိုရင်အိမ်အောင်ကြပြီးတော့ရှိရဟာရှိတယ်သူတို့ဆိုသူတို့မိမတွေဆိုသူတို့မိမဆိုဘိုက်ကြီးကဘာညာရှိရဆိုအဲ့ရဟာရီအစားကျမဘာစေးတောက်လဲကျမမေးတယ်သူတို့စေးကန်းကဘာပေးလဲစေးရောင်ကဘာပေးလဲပြီးရင်ကိုဝင်ဆောင်ကဘာစားတင်လဲကျမအကြံဉာဏ်ပေးတယ်ပြီးရင်ဟဲ့မိမကိုဂယူဆိုင်တော့ကိုဝင်ဆောင်နဲ့စကူးမကူကာလာမဆက်စားချင်းကိုဝင်ဆောင်တဲ့အချိန်မှာဒီတရေမြဲဖို့လိုတယ်တရေမြဲဖို့ဘလို့ဟိုဖြစ်ရမယ်တားတော့ဆိုလို့ရှင်ရှော့တော့မှကြောက်လို့
တတိယ show မှာကြောက်လို့လုံးဝအိယာတွေမှာပတ်နေနေခဲ့ရတဲ့အချိန်ရှိတယ်။အဲ့တော့မိမကိုလည်း view site မိမကအလုံးလုံးနေဆိုနားဖို့လိုရဲဆိုပြီးနားပြီးလို့ရှိရင်မြောက်ဘာလို့ပေးလဲဆိုလို့ရှိတာကိုကိုကိုဂုံဖော်တာမဟုတ်ဘူး။ဒါအရင်လူလူချင်းလုပ်ပေးတဲ့ရိုးရိုးစင်းတဲ့ဟာပြန်သွားလို့ရှိရင်ခောက်ဆွဲကြော်ဝယ်သွား။တခါကြရင်ပေါ့တားအတွက် note ဘူးဝယ်နေရောမိမအတွက်ဝယ်သွားမိမကို note တိုက်အဲပြီးလို့ရှိရင်တဲ့မလား။ဟိုဘာစားမလဲညာစားမလဲကိုဝင်ရှိကစားမှာနည်းနည်းသီးတမောသီးလိုမစားရဘူးပေါ့နော်။အဓိကဘာလဲဆိုတော့အရင် one ပျော့ပြီး one show မှာဆိုလို့ဒါပေမဲ့ပုံမှန်တော်ဤရောကြီးကတော့စားလို့ရတယ်ပေါ့နော်။ဆိုတော့အဲ့ဒါတွေကစားကိုတီးတဲ့ဟာကိုကြုံခဲ့တဲ့ဟာတွေကိုကိုယ့်ရဲ့ဝန်ထမ်းကလေးတွေကိုပြောတယ်အားလုံးကိုကိုကဘယ်လိုခေါ်မလဲချစ်ချစ်ခင်ခင်နေတယ်ဟိုဂယူးဆိုင်တယ်ပေါ့နော်အဲ့တော့ဟိုသူမြောက်ရိုက်တာလည်းမကြိုက်ဘူးကိုကိုရိုက်နေလုံးဝမကြိုက်ဘူးအဲ့တော့ဟိုကျမတားကိုရိုက်နေကျမဟိုအဲ့ချိန်မှာဘာစိတ်ဖြစ်မလဲတော့မသိဘူးပေါ့နော်အဲ့ဒါကပြောချင်တာကဘာလဲဆိုတော့ကိုတားသမီးចောင်းထားမယ်ဟိုဘယ်လိုခေါ်လဲအဲ့ပို့တဲ့ចောင်းထားမယ်ဆိုလို့အဲ့ចောင်းရဲ့အခြေအနေကိုလေ့လာပါသုံးသပ်ပါအဲမိဘတွေကလည်းဒီခေတ်မှာငွေပေးမှပတ်စံရတဲ့ခေတ်ကမှန်မြင်မဲ့လေဆရာသမားကောင်းတဲ့ဂျုံနေဆိုလို့ရှင်တော့ဘောနော်ဒါကုတုကံကောင်းတယ်အဲ့တော့အပြန်လန်ဟိုဘယ်လိုပုံအာရှိယကုတော်အနန္တော်နဲ့မာတာပိတုကုတော်အနန္တော်အပြန်လန်လေးစားမှုရှိရကောင်းပါတယ်ပြီးပတ်စံပေးရလို့ဟိုထွာဖြစ်တယ်ဆိုပေမဲ့လေးစားမှုရှိရကောင်းပါတယ်လို့ပဲဆရာသမားတွေကလည်းဟိုကိုသားသမီးတို့မဟုတ်ပဲတချို့ကလည်းရင်ုံမကွာချစ်တဲ့ဟိုဘယ်လိုအဲ့လိုချစ်တဲ့ဆရာသမားတွေလည်းရှိပါတယ်ဟိုဘယ်လိုပုံအဲ့တော့လည်းဟိုဘယ်လိုပုံငါဆရာသမားဆိုပြီးတော့လည်းဟိုစိတ်ကြီးမဝင်မင်းနဲ့ပေါ့နော်ကိုသားသမီးတဖွဲအပြိုကြီးတပြိုကြီးဆိုလည်းကောင်းပါတယ်တူတူမလုံးလေးသဘောထားပြီးတော့ចောင်းသားလေးတွေចောင်းသူလေးတွေကိုချစ်ပေးကြပါလို့ဟိုရိုက်နှက်လို့ထူးချွန်ထက်မြက်သွားတဲ့ခလေးမရှိပါဘူးနောက်ဆုံးရိုက်နှက်လို့ तू ကစနစ်ကောင်းပြီးတော့ထူးချွန်ထက်မြက်သွားရယ်ဆိုရင်တော့ तू မှာစိတ်ထံရတွေကရှိမှာပါ तू စိတ်ထံရမကောင်းဆိုလို့ရှိရင် तू ရဲ့အနာဂတ်လည်းမကောင်းဘူးဟို तू ကအိမ်တောင်ကြခဲ့လို့ရှိရင်လည်းတချို့ကတော့ဘယ်လိုခေါ်မလဲမျိုးကကြတယ်မျိုးရဲ့တိုက်ကဘယ်လိုလဲဆိုတော့ငငယ်အရန်ရိုက်ခံရတဲ့အတွက်ကြီးလာတဲ့အချိန်မှာသူများကိုဘယ်လိုခေါ်မလဲရိုက်ဖို့လုံးဝဆန္ဒမရှိဘာဖြစ်လို့ဆိုတော့ကိုမကြိုက်ဘူးလေမြောက်ကိုမကြိုက်တာကိုသူများလည်းမလုပ်ဘူးပဲတော့မှကိုကလာလို့လည်းပို့ဆိုးတယ်ကွာအဲ့လိုမျိုးဆိုတဲ့ခါကျတော့ကိုကတော့ရှင်းရှင်းပြောကိုငငယ်တော့ရိုက်ခံရတော့ကိုတော့ကွာလုံးဝမရိုက်ဘူးသိလားဆိုတော့တချို့ကကျတော့အဲ့လိုမဟုတ်ဘူးကိုငငယ်ကလည်းရိုက်ခံခဲ့ရတယ်ကိုသားသမီးကျတော့လည်းရိုက်တယ်ဟောဘယ်လိုခေါ်မလဲငါတို့တော့ဘယ်စနစ်နဲ့ချိန်ခံခဲ့တာဆိုရှင်းသင်ခဲ့တာငါတို့တော့ဘယ်လိုစီကန်းရှိရငါတို့တော့အဲ့လိုမလုပ်ဘူးဆိုပြီးငါတို့ခစ်တော့ဆိုတဲ့ဟာနဲ့လေတာသမီးတွေကိုမကင်ပောက်ပါနဲ့ဆရာဆရာမကြီးလည်းထုတ်နေလည်းကောင်းပဲဆရာလောက်တော့မဟုတ်ပါဘူးအနုညွန်တောင်းမှန်ပါတယ်ငါတို့ခစ်တော့ဆိုတဲ့ဟာနဲ့ចောင်းသားတွေကိုမကင်တော့ပါနဲ့အားလုံးကငါဆိုရင်တယောက်ပဲဖြစ်နေမှာပါနော်ဟိုဘယ်လိုကောမလဲဟိုလူတွေကအများကြီးပဲတယောက်နဲ့တယောက်နဲ့စိတ်ချင်းတူချင်မှလည်းတူမယ်ဉာဏ်ပညာချင်းတူချင်မှလည်းတူမယ်စူးစမ်းအားထုတ်မှုလည်းတူချင်မှတူမယ်လိုချင်လောဘတက်မှတ်မှုကလည်းတူချင်မှတူမယ်အဲ့တော့ငါတို့ခေတ္တကငါတို့တော့ဘယ်လိုစူးစမ်းခဲ့ရတာငါကဘယ်လိုဆိုရဲဟာကြီးကိုလည်းအဲ့အစွဲတွေကိုလည်းမရှိစေချင်ပါဘူးအဲ့ဒါကတော့မျိုးကဒါကဟိုဆရာလောက်တာမဟုတ်ပါဘူးအနူးညွန့်တောင်းမှန်တာပါဟိုခလေးတွေကိုမရိုက်ပါနဲ့ခလေးတွေမဟုတ်ဘူးလူကြီးတွေလည်းအဲ့လိုပဲကိုယ့်အိမ်မှာရှိတဲ့အင်ဂူတွေအဲ့လိုမျိုးတွေကိုလည်းမရိုက်ပါနဲ့လို့ဘာဖြစ်လို့ဆိုပြီးရင်ဒါသားမျိုးတစ်ဆက်တည်းပြပြရနော်ကိုသားသမီးရင်းနဲ့ပတ်သက်လို့တစ်ဆက်ပြပြအင်ဂူဆိုလို့ရှိရင်မျိုးကမျိုးရဲ့အင်ဂူတွေကမလေးနှစ်ယောက်ရှိတယ်နှစ်ယောက်စလုံးကဟိုအပြိုပေါက်ဖြစ်ပြီးအရွယ်ရောက်ပြီးဆိုရင်ဈာလက်ထားတက်နေပြီဆိုတဲ့ခါကျမျိုးကသူတို့ကိုမျိုးကဆက်ရတယ်ပြောထားပြီးသားကိုကိုလေးမမောင်နေပေါ့လေနော်သူတို့ဈာတွေကိုသမီးတို့ပြောပြထားသမီးတို့ရဲ့အလုပ်ချိန်ကဘယ်ချိန်ပဲချိန်အဲကိုကိုကြီးဒီချိန်ကတော့ဖုန်းဆက်ဒီချိန်ကတော့အဲကိုကိုကြီးခြေလေးကတော့ဒီချိန်လှုပ်လှုပ်နေတယ်ဒီချိန်တော့ဖုန်းဆက်ပါနဲ့ဆိုပြီးဖုန်းဆက်ကမဲ့အချိန်ကိုတတ်မှတ်ပေးလိုက်သူတို့ဟိုတတ်မှတ်ပေးလိုက်ကိုကြီးစောက်ကိုတတ်မှတ်ရတာပေါ့နော်ကိုကိုကြီးခလေးကိုတော့ဒီချိန်ဖုန်းဆက်ပါကိုကိုကြီးခြေလေးကိုတော့ဒီချိန်ဖုန်းဆက်ပါကျန်တာကတော့ဟိုပုံမှန်ကတော့အလုပ်လုပ်နေရတယ်ဆိုတော့အကြောင်းကိုပေါ့နော်ရီးစားတွေကိုမှားဖို့မျိုးကအင်ဂူတွေပြောပြထားတယ်ပြီးတော့ကိုကလည်းအင်ရှင်အနေနဲ့သိရမလားမနေ့ပိုင်းမှာသူတို့လှုပ်ရှားရှိတာဘာညာလှုပ်ပြီးလို့ရှိရင်နေကင်းတစ်ပိုင်းကိုမျိုးကနားခိုင်းနေပါစကူဆိုလည်းနားချင်ပါပဲလေ the whole day တနေ့လုံးကတော့ကွယ်ဟိုတက်မလားဟိုမိကိုထွက်အောင်တော့ဘယ်မှမလုံးနိုင်ဘူးကိုကိုယ်တိုင်လည်းမလုံးနိုင်ဘူးအဲ့တော့သူများလည်းမလုံးခိုင်းအောင်အဲ့တော့နေကင်းတစ်ဖက်ကိုမျိုးကနားခိုင်းနေနေကင်းတစ်ဖက်ကိုနားအဲပြီးရင်ညဆိုလည်းအဲ့လိုပဲအဲ့တော့သူတို့မျိုးကအိမ်မှာ internet ချိန်ထားရတော့သူတို့လည်း internet ပေးထားတယ်ပေးထားပြီးတော့ဖုန်းနဲ့မပြောနဲ့ Viber နဲ့ပြော Viber နဲ့ပြောရင်တော့လည်း set check မလုပ်ကြဘူးကိုတလုံးပုံနေတောင်းရင်မပေးရဘူးအဲ့ဒါတွေတော့အကုန်မှားတာပေါ့နော် sex education နဲ့ပတ်သက်တာတွေအကုန်သင်ပေးတယ်အဲပြီးလို့ရှိရင်ဖုန်းပြောမဲ့အချိန်မျိုးကိုပေါ့ကိုတတ်မှတ်အဲ့ဟာကြီးကိုတတ်မှတ်ခိုင်းနေအပြီးရခါကြလို့ရှိရင်မျိုးကကြတော့ဟိုရေချိုးတဲ့ဟာတွေဆိုလို့ရှိရင်ဥပမာသူတို့ထမင်းစားနေတဲ့အချိန်ဆိုမျိုးကခေါ်မခိုင်းဘူးသူတို့ရေချိုးတဲ့အချိန်သူတို့အင်တာတက်တဲ့အချိန်မျိုးဘယ်တော့ခေါ်မခိုင်းဘူးဝစ်လယ်မှာကြောက်လို့ဘာလို့ဆိုကိုလည်းဘယ်လိုခေါ်မလဲကိုထမင်းစားတဲ့အချိန်သူများခိုင်းရင်မကြိုက်ဘူးကွာကိုအင်တာတက်နေတဲ့အချိန်မှာခေါ်ရင်လည်းမကြိုက်ဘူးဟိုရုပ်ဆွာဆုံးကိုရေချိုးနေမှာလားရေချိုးနေချိန်မှာအဲ့ဖုန်းလာပြီးတော့ဖုန်းနဲ့နန်းစတော့ခေါ်နေလေ
刷洗币哈，哎呀，也确实是一类出现的哇。他们说了搞么啥钱的哇？哎，钱嘛，过风口啦，没有的，过的苦开难没有的，过他们啥的钱，一把的钱，一出的钱哇，哎喽，过哪的钱的嘛？第二个哇，过开难的苦苦受人，过说我们在乎，哎喽，人家可怜的嘞，干嘛怜的嘞？没有啊？他不说他们啥么说没有达标，他不说也出没说没有达标，哎，哪来问的说来达标？妈妈，他们也出来没？好像哎哪来问哪都来达标哇？过俺哪都不让的，妈妈，他们也出来没？妈妈，他们。哦，他们啥来我们不？把爱情这么不开用了嘛？把说阿拉里啊，出海的滴里面没流利啊，里家也没标咯，对啦。过我标他啥么？过地刚好么呢？哦，把文件里过地扫哒，对啦。哎，把不如来说咯，都那过呢，他们啥钱嘛？大部分流行过来爱情嘛，都开用下来不喏？哦，他们啥都他们啥爱情嘛，过开用钱来么搞哩？喏，是不？哎。因古里那不得了嘞，咪话，都如果他们啥爱情里有嘞，底下生的底下老差别嘞，不讲快要过嘞，生的底下老差别嘞，比如他们家很家老话嘛，就有，很吃比如先送老婆，马路都要陪，打比如都要陪，他看来回来嘞，比如，第一年第二讲啥，是给的打的嘛，老话不听的，老话不在乎，他看啥啥没吃，哎，他看啥啥嘛，第一嘛是留的，他看嘞，不要送老比留的阿狗比啥，他看嘞比先。จะน้าเราเขาเดี๋ยวเวียจูเวจูเช่นเนี่ยยี่เกิดได้ทาร์มาก็ลงเทท่าเราแม่เนี่ยเออหลุดมีบอกเนาะสุดอาจารย์จูเองรู้เรื่องมันใจถูอุ้มาหิ้งโอ้ตัวโอ้เรื่องมามาซาเรียหิ้งเข้าไปเยอะเต็มละพยายามสนอด้วยด่าตาด้วยด่ามามาด้วยด่าตะมีด้วยสุขเควไปเควไปไล่ไปรู้ตัวซาเรียขันซาจันเนี่ยกูว่าหิ้งไปแกเนี่ยกงเทไปเยอะมาในซาใจเดียวหายซาบ้าซาเรียใจเดียวหายเพนารุยาเลยดีละอารมณ์เขาเป็นไงกว่าประการนี้ว่ากงเทหิมกันเนี่ยกงเทไปแล้วพี่ว่าหงวยดีหงวยใจเดียวหายซาบีเจนออกมาโอ้ไม่ได้ละมันน่ะซาเนี่ยนี่จะไอ้จ้าเนี่ยนี่หาจามาทำหมดน้องนี่จามาอีกเยอะเลยที่น้องนี่จามาเจมีว่าย้อนทางนี้รู้ซาอะไรก็เปลี่ยนซาเราซามาเป็นแล้วตุ้มยังมันเนี่ยสุดรูปว่าซามาไปทำไปแม่คุณน่าเหลือมีสันนี่จะเพวิจุยไล่เด็กขันซาเจย์อารมณ์เจนรู้จุยเลยสุดเลยขันซาเจย์ตุ้มกูไม่ดูละก็สุดแล้วก็เจนรู้จุยมาซาเจย์ว่ามันไม่เปล่าเลยโอ้งั้นรู้แล้วสายสากองสามแม่ไม่พี่บอกนะแต่เจ้ารู้จุ้ยเลยขันซาเจเนตสาเรียตุสกินเนี่ยตุเพียบีโอจุ้ยรู้สาเรียขันซาเจเนี่ยมาดูบอกนะแต่แกนตัวจีเลยลูกชิ้นเอเชียมาอีโดโดมีมีโอ้เสดนาตราริยาทัดแต่เนี่ยสุดแต่อ่านหลังลงจะตรงหรือจุ้ยแต่ไม่ได้สักช่องแต่ในลูกชิ้นโอ้หลังลงจะตรงจุ้ยไม่ได้กางเลยแต่แม่เออสนิทเจ้าบุลูเลยตัวเสกเลี้ยวเลยจีเจชิยามีแต่ใจกาจารบาลาสุดโอ้ดูดูเบสีนี่เลยสุดเลยขันซ่าจะกูไปเลยตีละทำไมแมงแกนี่บูรุเลยแมงแกนี่เนาะตัวประกาศยัดดีไหมแมงแกนี่เนาะไม่ยัดดีไปอ่ะเราคุกคุกสันในกูเชนเออเรื่องมีวันเนาะสุดเลยขาจะอะที่เขาเปลี่ยนชนะคลีดิโอไม่ยัดบ้านเนี่ยกูคลีดิไม่ยัดยังเลยไม่เข้ามาเนี่ยทำไมไม่หัวเลยยังกว่าเทมาลูรอดขาจะพิจารณาเลยกูคลีดิเตี้ยวเตี้ยวหัวมาจีบูรากว่าตีละตัวคลีดิโอยัดโอ้คลีดิเช่นลูรุสูบูรอมาพี่เล็กเล็กส่วนลาบิโอไอ้ชายคลีดิโอจีเจ็บไปแล้วกว่าไอ้ลูกจ้าเลยมันพิจิตรหมดเนาะเด็กน่ะเราคลีจริงกิซ่าลูกจีเด็กกูมาปานเนี่ยปอนอ่ะสูบเป็นแม่เลยชั่วหายมากูตอนนั้นมีกูว่าชั่วตาเล็กเนี่ยเว้นชั่วเอาเปลี่ยวว่าโอ้เจ้าเฮงเลยตีชาสงสารมากูคลีโอ้กะเจ้ามาสิแทนตีที่สิกะเจ้ามาไอ้ลูกมีคู่พิจารณาเปลี่ยวเคี่ยตัวโตโตยูไม่รู้มาเปลี่ยวอะไรปอนอ่ะไอ้เรากูตอนนั้นมีเนี่ยเป็นตัวไอ้เราลีดีชีนจูไม่บ้าเชิงไม่บ้าพี่ว่าจะคุยกับไอดีคีพีได้เดี๋ยวโฟนเนี่ยตรงเนี่ยเขียนเนี่ยโซ่เลยพานยาบ่เนาะไอ้ลูกหามิวมาเลยกูเลยจีบอะไรสันแลนด้วยไปเลยจีไอ้ข้าจะรอกูว่าไอ้ลูกเลี้ยงจีเนี่ยใช่ไหมคลีอาสกาลาบอยเนี่ยชุบเดี๋ยวรู้ยังไม่พีรารู้ไอ้ลูกยังไม่เชียบ่าวบ่เนาะสุดท้ายข้าจะรอไอ้ปอมาเลยหูบลูคอบเลยคลีอาไม่รู้คอลูชินข้าเลยถ้าตาพับยมุเลยพับลูชินรู้เลยพับพี่ชินรู้เลยข้าเลยแต่มีท่าไอ้พี่ว่าตัวพี่ตัวลูกจะน่าตัวพี่ชนะกูรู้ว่าเนี่ยน่าเขาลำเขาลาสวัสดิ์เส้นซะพี่ลูกชิ้นชิ้นพี่อ่ะพับลูกเลยสรุปจะมาเราเดลี่ฟงว่าจะได้เสียงจิ้วยาเลยฟงโอเชียงวิวจิ้วยาเลยฟงสุดอะไรยุคเส้นสแลนด์ด้วยสุดอะไรตัวตัวชีบีด้าเชียงวิวจิ้วยาเลยแต่มาดีคลีเลยอ่ะดีเว้ยไม่ชิมามุจีทว่าตัวมาจีทว่าตัวมาพี่ได้ใช่ไหมคิวใส่ลูกยาได้ใช่ไหมคิวใส่ไปบ้ากูก็ตัวกูก้ามมือจ้าใส่ปั้นสัญญาเอ๋ขนาดกูปั้นสัญญาเอ๋โอ้ก้ามมือจ้ากูว่าพิสูจน์พิสูจน์ทางตู้เย็นน่าก็เลยลามเองตู้เย็นเจเนอเรชันอะไรน่ะ next generation อะไรปุ๊บลามเองเออกูว่าจะรับลูกของสาเลยสิโรกูว่ามันกูตาอะดีตู้เย็นโอ้บ่บ่แต่เช่นมาตู้เย็นเจเนอเรชันอะปุ๊บก้าวมากูเย็นกูจงกันอะไรบ่ว่าเธอปุ๊บก้าวไหมปุ๊บสิ่งพิมพ์ไลฟ์สไตล์อยู่เว้ยกูว่าพันดีไปเลยจูซาไปเลยบ่เนาะสรุปที่การลุยอะไรทารีบาไปจะน่าก้าวโดน
နောက်တစ်ပိုင်းတော့ရှိတယ်အခုတော့မပြောသေးဘူးအဲကို့မှာမီဒီယာအမားတွေရှိတယ်ညီမတွေရှိတယ်သူတွေအကုန်လုံးကကြတော့မျိုးကိုဘာပြောလဲမိဘနဲ့ပတ်သက်လို့ရှိရင်တည်းမပြောနဲ့ဗမာပြည်ကလူတွေကပေါ့လို့မာတာပီတုဂူနောအနန္ဒောပေါ့နော်ဆိုတဲ့အခါကျတော့တခုခုဆိုမျိုးမုံသွားကြလိမ့်မယ်ဆိုတဲ့အခါကျတော့မျိုးကပြောတော့ပြောမှာကိုကလည်းလေသူများတားလဲပြောချင်တယ်ပြောချင်တာပြောတဲ့မျိုးပေါ့နော်ဆိုတော့အဲ့ဒါလေးနဲ့ပတ်သက်လို့မိဘနဲ့တာသမီးနဲ့ပတ်သက်လို့အဲခံယူချက်တွေတိဆောက်ပုံတွေကိုတစ်ချိန်ကျတိတ်တရရတော့မျိုးကပြန်ပြီးအဲ့ဒါနဲ့ပတ်သက်လို့ sharing လုပ်မှာပါ။ဘာဖြစ်လို့လဲဆိုတော့တတိထားမိစေခြင်းနဲ့မိဘတွေအနေနဲ့လည်းစင်ချင်းစေခြင်းနဲ့အဲတာသမီးတွေအနေနဲ့လည်းဟိုဘယ်လိုခေါ်မလဲတတိထားတဲ့နဲ့စင်ချင်းတဲ့နဲ့ဆိုတာဟာလေးတချို့ဟာလေးတွေပေါ့နော်ကိုယ့်ရဲ့ဘဝအတွေ့အကြုံရဲ့ကိုယ့်ပတ်ဝန်းကျင်မှာမြင်နေရတဲ့သူတွေရဲ့အနေထားလေးတွေဟိုမျိုးကပြန်ပြီး sharing လုပ်ချင်ပါတယ်။အခုကတော့ဒီနေ့ရောဒီလောက်ပါပဲ live ကလည်းရမ်းကြသွားပြီအားလုံးကျေးဇူးတင်ပါတယ်အမျိုးရဲ့ Iron Lady page မှာလည်းတသားကိုဘာတွေဘာတွေကျွေးလဲဆိုတာတချို့ဟာလေးတွေကို video clip လေးမျိုးတင်ထားပေးပါတယ်အစဉ်ပြေရင်လည်းကိုယ့်အင်အားကလေးတွေနဲ့ကိုက်ညီရဲဆိုရင်လည်းလက်ချက်လို့ရပါတယ်အရင်လွယ်ကူတာတွေပဲပြပြထားတာပါဟိုတယောက်နဲ့တယောက်နဲ့သားသမီးချင်းအကြိုက်မတူတဲ့ဟာလည်းရှိပါတယ်မျိုးကတော့ကိုယ်တားလေးကြိုက်တဲ့ဟာကိုပဲချက်တာပါဆိုတော့အစဉ်ပြေရင်လည်း Iron Lady page လေးကို live လုပ်ပေးပါမပြေရင်လည်းမလုပ်ပါနဲ့အတင်းကြီးတော့လည်းဟိုမျိုးကြီးမဟုတ်ပါဘူးဟိုစိတ်ချမ်းသာလက်ချမ်းသာအားလုံးရှိစီချင်ပါတယ်အဲအဲ့ဒီဟိုမှာလဲဟိုချင်းချက်တာပေါ့ဒါကွက်ကလေးပေါ့နောက်ကြိုင်လူကြီးဟင်းပေါ့တခုခုမျိုးလောက်တဲ့ဟာလေးတွေအကုန်လုံးမျိုးက sharing လုပ်သွားမှာပါအဲ့ဒါလေးတွေအကုန် sharing လုပ်သွားမှာပါလို့ပြီးတော့ video clip ကလည်းမျိုးတိချာမရိုက်တတ်တဲ့ခါကျတော့လိုအပ်ချက်လေးတော့နည်းနည်းရှိရပေါ့နော်ဆိုတော့အဲ့ဒါလေးတွေကြိုပြီးတော့အနုညွတ်တောင်းပန်ပြစေအားလုံးကျေးဇူးတင်ပါတယ်အားလုံးသက်ရှိချမ်းသာစိတ်ချမ်းသာပြီးလို့ဆန္ဒပြုဆုံးကြပါစေ Love you